ညီမတို့ရှင်ကုံကနေဒီကနေ့တင်ဆက်ပေးမယ့်သတင်းကတော့အဌမအကျိန်နိုင်ငံတော်တန်ခါမဟာနာယကအဖွဲ့ဒုတိယအဖွဲ့ကွယ်စတုဒ္ဒအကျိန်ဒုတိယအစည်းအဝေးကျင်းပတဲ့သတင်းကိုတင်ဆက်မှာဖြစ်ပါတယ်။အဌမအကျိန်နိုင်ငံတော်တန်ခါမဟာနာယကအဖွဲ့ဒုတိယအဖွဲ့ကွယ်စတုဒ္ဒအကျိန်ဒုတိယအစည်းအဝေးကိုမတ်လ 30ရက်မွန်လယ်တနာရီတွင်ကမ္ဘာ၏ကုန်မြေမဟာနာယကကျောင်းတော်ကြီးရဲ့အစည်းအဝေးခန်းမှမှာကျင်းပတယ်လို့သိရပါတယ်။အစည်းအဝေးတွင်တပါပတိဖြစ်နိုင်ငံတော်တန်ခါမဟာနာယကအဖွဲ့ဒုတိယဥက္ကဋ္ဌအဘိဓဇအက္ကမဟာတတ္တမစောဒီကဗတ္တနာစိတ်ထရညာနာကမ္မဆရာတော်ကဆောင်ရွက်တော်မူပြီးအခမ်းအနားမှုအဖြစ်တွဲဘက်အကျိုးတော်ဆောင်အက္ကမဟာကဏ္ဍဝါစကပန္တိတဗတ္တနာဆန္ဒဝန္တာလင်္ကာရဘိဝန္တာရွှေ
ဒုတိယဥက္ကဋ္ဌကျင်းပထမအစည်းအဝေးမှတ်တမ်းကိုဖတ်ကြားအတည်ပြုတော်မူကြပြီးဝိနည်းဆရာရေးရာတင်ပြချက်များသာသနာရေးရာတင်ပြချက်များပညာရေးရာတင်ပြချက်များနှင့်အထွေထွေကိစ္စရများကိုဆွေးနွေးဆုံးဖြတ်တော်မူကြကအစည်းအဝေးကိုဗုဒ္ဓသာသနာစီရင်တိတ်တထုတုံးကျင်ရွတ်စွာဆုတောင်း၍ရှုပ်သိမ်းခဲ့ပါသည်အစည်းအဝေးသို့နိုင်ငံတော်အတန်ကမဟာနိုင်ကအဖွဲ့ဒုတိယအဖွဲ့ခွဲဆရာတော်ကြီးဆန်ဃာပါတက
ဒီသတင်းကိုတော့အောင်မြင်ကပေးပို့ထားပဲဖြစ်ပါရှင်။